Hello, Minglavano. A cupiobi domavaro, mayadi nepede de yadiye prienet, what about worry, John Peter Bono? Di mayadi a solution, Jadabriju usure yadi to cup Peter Bono. Neptune jugu, tushi be a novai maro, non nang and aria. Di yadu Neptune ju pine lule, the mercajarebono. ဘာဖြစ်လို့လဲဆိုရင်ဒီရာသီရဲ့သဘောတဘာဝတွေအားဆိုရင်နက်ပျွန်းဂျိုရဲ့သဘောတဘာဝတွေနဲ့တူညီလို့အဲလိုတတ်မှတ်တာလို့ဆိုရပါတော့။ဒီရာသီမှာဆိုလို့ရှိရင်တောက်ကြဂျိုကအုံမူတယ်ပေါ့နော်။ဘော်ဒူဂျိုကကျတော့နေမူတယ်။စနေဂျိုအနေနဲ့တော့ဒီရာသီဟာရုပ်ရောတာအားကောင်းတာအဲဒါမျိုးမရှိဘူးပေါ့နော်။ဒါပေမဲ့အစဉ်ပြေပေါ့နော်။ တောက်ကြကြွားဒီရာသီမှာအုတ်မူတာဖြစ်ပေမဲ့လည်းဒီမယားဒီတခင်ကြာတာပရိနဲ့တောက်ကြဟာဆိုရင်ရန်ကြူတွေဖြစ်ကြတယ်လို့ဆိုတော့ဘောနော်အဘောလူတုံဆိုရင်ကြာတာပရိအုတ်ဆိုးတဲ့သူတွေရဲ့အရေးချင်းနဲ့တောက်ကြကြွားအုတ်ဆိုးတဲ့သူတွေရဲ့အရေးချင်းတွေဟာဘောနော်မတူကွဲပြားနေတာကြောင့်လို့ဆိုတယ်ဘောနော်ဒီတောက်ကြနဲ့ကြာတာပရိဂျူရူရဲ့စုံမိုးတဲ့သူတွေအနေနဲ့ဘောနော် အဲ့တို့ရဲ့အတွေးခေါ်တွေလုံပုံကိုင်ပုံတွေဘဝအခြေအနေတွေအပေါင်းအသင်းတွေအဖွဲ့အစည်းတွေပေါ့နော်အဲ့ဒါတွေကဘယ်တော့မှတူညီမှာလည်းမဟုတ်ဘူးပေါ့နော်။ဘာလို့ဆိုသူတို့နှစ်ခုရဲ့ဇယိုက်တွေဟာကွဲပြားခြားနားတယ်ပေါ့နော်။အဲ့ဒီချို့ကတော့ပေါ့နော်ဒီဂျိုနှလုံးကိုရန်ဂျိုဖြစ်တယ်လို့သဘောမထားသင့်ဘူးလို့လည်းယူဆကြတယ်ပေါ့နော်။အဲ့ဘာဖြစ်လို့လဲဆိုတော့ဒီဂျိုနှလုံးဟာဆိုရင
ဒီကြတော့ရေဟာဆိုရင်ဘောနော်စိတ်ဝမ်းဆန်ရအောင်စိတ်အားထက်တန်နေငြင်းငြင်းချင်ချင်းနေဘောနော်တကူတဲ့အေးစည်းစည်းနေတဲ့တည်းဘောနော်အဲ့လိုမျိုးဆိုရိုက်စီဘောနော်အတောက်ကြကြတော့လည်းပဲငြင်းချင်ရူလူလာတယ်အတိုင်းမဲ့တကူတဲ့အေးစည်းစည်းမဟုတ်ဘူးအများစုပေါင်းပြီးငြင်းချင်တာမျိုးဘောနော်အဲ့ဒါမျိုးသဘောကျတယ်အဲသူကကြတော့ လောကီအယုံကာမဂုဏ်တွေကိုခံစားတာကိုဆရာထက်တန်နေပေါ့နော်အဲ့အဲ့လိုမျိုးဆရာကြီးတွေမတူတာပေါ့နော်အဒီယာဒီကိုတနင်္ဂနွေလိုတနင်္လာလိုအင်္ဂါလိုပေါ့နော်အဲ့အဲ့လိုမျိုးရောက်လာပြီဆိုရင်တော့ဒါမိတ်အိမ်ကိုရောက်တယ်လို့ဆိုရပေါ့နော်အဒါအဲ့မဲ့လည်းပဲဆရာကြီးခရစ္စနာမူဒီရဲ့ယူဆရပေါ့နော်အဒီယာဒီမှာတနင်္လာကျိုတခုတည်းပဲအပြည့်ဝအကျိုးရှိတယ်လို့ဆိုရပေါ့နော် အကျန်တဲ့အင်္ဂါနဲ့တနင်္ဂနွေကြိုတွေဟာဆိုလို့ရှိရင်သူတို့ပိုင်ဆိုင်တဲ့ဘာဝရဲ့အကျိုးတွေကိုပေးရမှာအင်းအားမကောင်းနိုင်ဘူးလို့ဆိုရပါတော့။ဘာဖြစ်လို့တုံးဆိုတော့ဘောနော်မိန်းရာဇီယာဆိုလို့ရှိရင်တနင်္လာကြိုပိုင်နဲ့ကရကတ်ရာဇီအဖို့ကိုရံမြောက်ရာဇီဖြစ်တယ်ဘောနော်။ဒါကြောင့်မလို့တနင်္လာဟာဒီမိန်းရာဇီကိုရောက်တဲ့အခါမှာသူ့ပိုင်ရာဇီကနေထွေခေါနောက်ရောက်တာနဲ့တူတယ်ဘ
ပါဘလိုတော့ဆိုတော့မေတ္တာယာတိရဲ့စနစ်တန်ပေါ့နော်ဒီမေယာတိဆိုတာကမေတ္တာယာတိရဲ့စနစ်တန်ဖြစ်နေတာအကြောင်းလို့ဖြစ်တယ်ပေါ့နော်အဲနောက်တစ်ခုကတနင်္ဂနွေပေါ့နော်ဒီတနင်္ဂနွေရာဆိုရင်တင်ယာတိရဲ့ညွန်ပြတဲ့အကျိုးကျေးဇူးတွေပေးရမှာအင်အားမရှိနိုင်ဘူးလို့ဆိုတယ်ပေါ့နော်အဲဘာဖြစ်လို့တော့ဆိုရင်ဒီမေယာတိရာဆိုရင်ပေါ့နော်တင်ယာတိရဲ့ယာတိသခင်တနင်္ဂနွေကျူတော့တူပိ
jang suruh kan? Mahatmauriya jang nello temade Neptune juga solusin dia di mas yang agak nello suruh kan? Adi maya dia solusin, jadi seorang mas senang kumiau jadi pilih kan? Arah jang lu senang tembawa solusin, penle jang kini nengen jaca tanya vari ujinya ne kan? Ada jam lu dia diu Neptune juga panai lu temat dah, tinggi orang lu le sujarah bano. Di Maya dia suyen, ngan nak kampung dan si dia di pilih bano. Ngarah kau ngam nyopai gu udah ni bio, acha ngarah kau ngaro tambah gu udah ni le lu suruh bano. Naruhu dia dia tulu suyen tenat jenamu, kerana dia ye teh Maya dia di kulu le sujarah bano. Di Maya dia solusi, dia di tukup sini,
အေးမြတဲ့ယာစီတစ်ခုဖြစ်တယ်တွေ့ရတဲ့ယာစီလည်းဖြစ်တယ်ပေါ့နော်အဲ့ဒီလိန်ယာစီကျိုးဖြစ်ထွန်းသောယာစီတနည်းအားဖြင့်တိပွင့်သောယာစီဖြစ်တယ်ပေါ့နော်စိတ်ပိုင်းဆိုင်ရာတွေမှာဆိုရင်စိတ်လှုပ်ရှားမှုအများကြီးဖြစ်တတ်တဲ့ယာစီလို့ဆိုရမှာဖြစ်တယ်ပေါ့နော်ကိုယ်ခန္ဓာနှစ်ခုရှိတဲ့ယာစီတောင်းမချမ်းကြတဲ့ယာစီတူသောယာစီစသဖြင့်ဒီယာစီရဲ့သွားသွားပါတွေကို မယူနိုင်တယ်ပေါ့နော်တရားဓမ္မကျင့်ကြံအားထုတ်တာလူရန်ပေးကမ်းတာပေါ့နော်တာဝန်ကျေဝန်ကထမ်းဆောင်လို့ရရတဲ့အကျိုးကျေးဇူးပေါ့နော်အဲဒါမှမဟုတ်ဆုလတ်ပေါ့နော်ဒါမျိုးတွေရရှိတတ်တဲ့ယာစီလို့လည်းဆိုတယ်ပေါ့နော်အဲတနည်းအားဖြင့်ဆိုရင်မောက္ခဆိုတဲ့လွတ်မြောက်ခြင်းကိုပေးတဲ့ယာစီလို့လည်းဆိုတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်ဟောဒီမိန်ယာစီဆိုတာက ဒီစနေရီစဝန်းရဲ့စနှစ်ခုမြောက်ပေါ့နော်စနှစ်ခုမြောက်နောက်ဆုံးရာသီလည်းဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့ဒီရာသီကိုမောက္ခဆိုတဲ့လွတ်မြောက်ခြင်းကိုပေးတဲ့ရာသီလို့ဆိုတာဖြစ်တယ်ပေါ့နော်ဒီရာသီရဲ့ပိုင်ရှင်သခင်ကြာတာပရိယာဆိုရင်ပေါ့နော်ဒသနိကပေရာစံနေငြိမ်ငြိမ်လေးနေတတ်တယ်အမြဲတမ်းပဲအိမ်မက်မက်တလို့ဖြစ်နေတတ်တယ်တွေးတောစင်ကြင်တာတွေစဉ်းစားတာတွေ စိတ်ကူးရင်နာတွေရှိမယ်ပေါ့နော်အဲသူဟာဆိုလို့ရှိရင်ယူတာဖြောင့်မတ်ပြီးတော့ပွန့်ပွန့်လင်းလင်းနဲ့ပြောတတ်တယ်ပေါ့နော်နောက်တကအများကိုကူညီတတ်တယ်တဖက်သားကိုညာတာထောက်ထားပြီးတော့စာနာတတ်တယ်ပေါ့နော်သူတို့ဘာတို့ခါရောက်အောင်သူတို့ကဘယ်တော့မှလုံးမဲ့သူတွေမဟုတ်ဘူးပေါ့နော်သူတို့ကူညီတောင်းလာလို့ရှိရင်လည်းပဲမြေတမ်းပဲအကူအညီပေးတတ်တယ်ပေါ့နော် ရေဟာဆိုရင်မိကိုနှိမ့်တက်နိုင်တယ်လို့ပဲပေါ့နော်အဲဒီရာဒီဝါရီယာဆိုလို့ရှိရင်လည်းရန်သူတွေကိုပေါ့နော်ငြိမ့်အေးသွားအောင်ပြုလုပ်နိုင်တဲ့သဘောရှိတယ်လို့ဆိုတယ်ပေါ့နော်သူတို့ဟာဆိုလို့ရှိရင်နှိမ့်ချတတ်တဲ့နိဝရတရားရှိမယ်အလွန်ကျွံလွတ်လွတ်လပ်လပ်နေတတ်တဲ့အကန့်အသတ်မရှိရေရောတယ်ပေါ့နော်ဒါကြောင့်မလို့သူတို့ရဲ့ဘဝတိုးတက်မှုမှာဆိုလို့ရှိရင်အတားဆီးတွေ ဖြစ်တတ်တယ်လို့ဆိုတယ်ပေါ့နော်နောက်တစ်ခါသူတို့ဟာသူတို့ရဲ့ကိုယ်ပိုင်ငွေကြီးတွေပေါ့နော်အဲစုဆောင်းတာတဲ့စာရင်ပေါ့နော်ကောင်းမှုကုသိုလ်လုပ်တာပေးကမ်းစွန့်ကြဲတာပေါ့နော်အဲဒါမျိုးတွေကပုံများတယ်လို့လည်းဆိုတယ်ပေါ့နော်အဲဒီရာဇီယာဆိုလို့ရှိရင်ဒွေရီယာယာစီတခုဖြစ်တာကြောင့်မလို့သူတို့ဟာတခြားသူတွေကိုပေါ့နော်ကောင်းရှုပ်စေတတ်တယ်လူတွေဖြစ်တတ်ကြတယ်လို့ဆိုတယ်ပေါ့နော
ตรุโกไนโกอ่ะเวหุยอรีดิผิดนี่ล่ะမျိုးดิရှိတတ်တာမဟုတ်လို့ဖြစ်တယ်ပေါ့เนาะအဒီယာဒီဟာအဲ့ဒီလိန်ယာဒီတခုဖြစ်တာကြောင့်မလို့သူတို့ဟာစံတက်တဲ့အတွေးခေါ်ရင်းနောက်ကိုမြေရန်လိုက်ပါနေတတ်တယ်ပေါ့เนาะတောက်ကြကြွားဒီယာဒီမှာအုတ်မှုတာကြောင့်မလို့သူတို့ဟာဆိုရင်ကြပြားဆရာတူလည်းဖြစ်နိုင်တယ်ဒိတာသမားဖြစ်စီပေါ့เนาะပကြီးဆရာဖြစ်စီဒါမှမဟုတ်ရင် လာပြင်သူတို့ဖြစ်စီပေါ့เนาะဖြစ်တတ်တယ်ပေါ့เนาะတွေ့ရရာရည်နဲ့အဲ့ဒီလိန်ရည်တခုဖြစ်တာကြောင့်မလို့ကျုံလာရတဲ့အဖြစ်ပြက်အခြေအနေတွေပေါ်မှာမူတည်ပြီးတော့လိုက်လျောညီတွေဖြစ်အောင်ပေါ့เนาะပြုပြင်ပြောင်းလဲတတ်တယ်လို့ဆိုတယ်ပေါ့เนาะအဲဒါမှမဟုတ်လဲအခြေအနေကိုလိုက်ပြီးတော့လုံးဝပြက်ပြက်သားသားပြောင်းလဲသွားရမျိုးလဲဖြစ်တတ်တယ်လို့ဆိုတယ်ပေါ့เนาะအဲတနည်းအားဖြင့်ပြောရရင
ဒီရာဇီရာဆိုလို့ရှိရင်တဘာဝရာဇီစိတ်ရယ်စနေတဲ့အမြောက်ရာဇီလည်းဖြစ်တာကြောင့်မလို့သူတို့ဟာခန္ဓာကြီးတက်ပညာပေါ့နော်နောက်တစ်ခါသိပ္ပံပညာထွေရပေါက်လန်းစဉ်ဒါတွေကိုလည်းလေးလာလိုက်စားခြင်းနဲ့ဝါဒနာပါတယ်လို့ဆိုတယ်ပေါ့နော်ခုနောက်တစ်ခါအပင်လေးရချတိုင်တွေဘာတွေကိုသွားခြင်းလာခြင်းနဲ့နေခြင်းထားခြင်းနဲ့ပေါ့နော် ဒီရာဇီရဲ့နှစ်တန်းတစ်ခင်အင်္ဂါဖြစ်တာကြောင့်မလို့သူတို့ဟာဆိုလို့ရှိရင်အသုံးဆွဲကြီးတဲ့လူတွေဖြစ်မယ်ပေါ့နော်ငွေကိုရှားပြီးငွေကိုအများကြီးပို့သုံးတတ်တဲ့လူတွေလည်းဖြစ်တယ်လို့ဆိုတယ်ပေါ့နော်ဒီအင်္ဂါရဲ့သဘောကြောင့်သူတို့ဟာပွင့်လင်းပြီးတော့ကြောက်လန့်မှုကျင်းတယ်လို့လည်းပြောလို့ရတယ်ပေါ့နော်
ဒီရာသီရဲ့၃တန်းဘာဝတခင်ကျွာတောက်ကြဖြစ်တယ်ဗောနော်ဒါကြောင့်မလို့သူတို့မှာဗောနော်အင်းနီနာကျင်ကောင်းနေရှိမယ်အင်းနီချင်းနေပေါ်မှာပြီးကန်းရရောတာတွေအကျိုးဆောင်ပေးရတယ်ကြောင့်မလို့မိတ်ဆွေအပေါင်းနဲ့နေအများကြီးရှိနေတတ်တယ်ဗောနော်နောက်တစ်ခါဒီရာသီရဲ့၄တန်းတခင်ဘုရားဖြစ်တယ်ဗောနော်အဲဒါကြောင့်မလို့သူတို့ဟာဆိုလို့ရှိရင်အမြဲတမ်းပဲပညာရတွေကိုလေ့လာရှုတတ်တယ် ဒါနောက်တစ်ခါနေထိုင်ရနေရာတွေကိုအမြဲတမ်းပြောင်းလဲတတ်တယ်ဗောနော်ဒါဆိုလို့ရှိရင်ဒီဘုရားကျွာညွန်ပြတဲ့အကြောင်းအရာဖြစ်တယ်ဗောနော်ဒီရာသီရဲ့၅တန်းတခင်ကကျတော့တင်းနှင်းလာဖြစ်တယ်ဗောနော်အဲ့လိုဖြစ်တာကြောင့်မလို့တခါတည်းမှာပိုးပြီးတော့ကြောက်လန့်စီတာတွေစိတ်ကူးရင်အိမ်မက်စီတာတွေတွေးတော်ငေးမောတာတွေဗောနော်ဒါမျိုးတွေဖြစ်တတ်တယ်ဗောနော်ဒီရာသီရဲ့၆တန်းတခင်ကကျတော့တင်းနှင်းက
ဒီလိုမျိုးယောဂဝေနာတွေအတွက်ပေါ့နော်စူရင်ထဲလဲနာတွေဖြစ်တတ်တယ်ပေါ့နော်ဒါတွေကကျတော့တနင်္ဂနွေကျော်ကမြောင်ပြတဲ့အရာတွေဖြစ်တယ်ပေါ့နော်ဒီအရာတွေနဲ့ပတ်သက်ပြီးတော့ကျန်းမာရေးအနေထားကိုပြောရမယ်ဆိုရင်အဲဒီတဘာဝရာသီစိတ်ရယ်စနစ်တမ်းဘဝလည်းဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့ချိန်မျက်စိလို့ချိန်ဘဝလို့ချိန်ပမိုးလို့ဒီမင်းရာသီကညွှန်ပြရယ်ပေါ့နော်အဲဒါကြောင့်မ
Now the car to even jury pound jury yoga, a jibia yoga, a dilapidated, you know. Dimayadia solution, can yadi net tamandachara jamlu, can yadi yanyam biare, samachire yoga, litare yoga, tamu lapidate lusu, you know. Now go a ningu yoga at the ma trenu salpian pitted, you know. A jibiena. ยีชูมาราอสุเทมายีวนะโยคะพ้อยองในโยคะสัตว์ภิญผิดเตะเตะหลุสุดะบ่เนาะอโลกไกลในปะเสบิโอเนชุบเปียวมาเลยสุยินดีเมยยาดีอาสุเลยสิยียาดีตะคุผิดเตะบ่เนาะยียาดีหลุสุเรเนี่ยมายียาดีต้องโยชิเตะบ่เนาะกระกะยาดีอะแลยียาดีผิดเตะเปยสายาดีอะแลยียาดีเมยยาดีสุดะก็แลยียาดีเว้บ่เนาะอะดาแม้แล้วเว้ กระกะยาดีสุดาก็ยีตระทะไม้หลอกสิเยยาดีผิดเตะเลกวยเทอะยีหลุမျိုးบ่เนาะเปยสายาดีอ่ะจ้ะรอสุสุดเตะณียาดีผิดเตะบ่เนาะดีเมยาดีจ้ะรอเวลางาหลุบ่เนาะงายีฤณีไหนเนี่ยยีผิดเตะด้วยบ่เนาะตะมุฤยาเดมาสิเยยีမျိုးผิดเตะหลุสุดะบ่เนาะอะถ้าจ้ะมะรู้อลौกัน လုပ်ငန်းပေါ့ဇီရကွန်ပစ္စည်းလုပ်ငန်းပေါ့အထူးသဖြင့်ငါးဖန်းလုပ်ငန်းငပိငချောင်းလုပ်ငန်းရေချောင်းပို့ဆောင်လုပ်ငန်းတွေဖြစ်တယ်ပေါ့နော်ဒီရာဒီဘွားတွေရဲ့အဓိကလုပ်ငန်းနဲ့လိုရင်းစင်နာတွေကကျတော့အဲကျမ်းမာရေးစီးပွားရေးပညာရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့သူတစ်ပါးတွေကိုကူညီဖို့ပေါ့နော်အဲ့ဒါပဲများသောအားဖြင့်စိတ်အားထက်သန်တယ်ပေါ့နော်အဲ့ဒါကြောင့်မလို့သူတို့ဟာသူနာ
Mari, Jonesiari, Cienzidi, Bandadiri, Salpin, Piterelu, Suragono. Nodakua, Abio Balaisamu, Nestine, Nadam Bawaha, D. Mayadiani, Sidulu Yare, Nadam Bawa, Suin, Denela Jua, O Suragono. A Denela Juye, Twadawa Yabono, Dudua Solution, Gitari, Opera, Yoshini, Wadana Parade. Rabian, Canai, Deben, Degule, Wadana Pare de Lusurebono. Taujaju, Omura Jamlu, Hida Pinasini, Gaviasiari, Salaminari, Piterelule Surebono. Kakebi mane elodu, Loarome suino druha, Nime lemon elodede, Suelon la sisi, tutu sazabono, Sayin serina congon, suyu tadane, Pibi sonzo. ပြောင်းပါတော့လောက်တဲ့လို့ဆိုတော့เนาะအတူတူအားဆိုလို့ရှိရင်
ဒါကြောင့်မလို့သူတို့ဟာဆိုရင်ဝန်ကြီးတွေဖြစ်စီဆရာဝန်တွေဖြစ်စီဖြစ်တဲ့တယ်လို့လဲဆိုတယ်ပေါ့နော်ရှည်တဲ့သူတမောသားတို့တမောကပရိန်တို့အစိတ်ကန်းအရာရှိတို့တမောပို့ဆောင်ရေလုပ်ငန်းပေါ့နောက်တစ်ခါစိတ်ကန်းကောပကအကောက်ခွန်ရုံရာရှိအဖြိုးရမကနဲ့စားတောက်ကုန်လုပ်ငန်းပေါ့နော်နောက်တစ်ခါဓာတုဗီရာပစ္စည်းရောင်းဝယ်ရေးပေါ့အတန်တည်းရုပ်ရှင်ပေါ့ ပေါလုရံဆိုတော့တရားစီအတ္တမထွက်တဲ့ຢာစီဖြစ်လို့ဗောနော်အခုကအိုးအစားရောင်းဝယ်ရေးစသဖြင့်လဲလောရတဲ့လို့ဆိုတော့ဗောနော်ဖျားဝကြောင်းနေခရိယံဖျားရှိကိုကြောင်းနေဒိုင်းနဲ့လဲပတ်သက်ရတဲ့လို့ဆိုတော့ဗောနော်နောက်တစ်ခုကငါးမွေမြေလုပ်ငန်းဖန်းကြီးလောင်ကန်နေလုံလုပ်တဲ့လုပ်ငန်းရင်ငုတ်တမောတွေပုဂ္ဂလိကစေယုံနေစိတ္တစာစေယုံနေအပန်းဖြေစကန်းနေ ဆီဝါထာနာတွေစသဖြင့်လေလောရတဲ့လို့ဆိုတော့ဗောနော်ဒီမိန်ရာရင်နဲ့ပတ်သက်ပြီးတော့စနေဂျူဟာဆိုရင်စတတန်းနဲ့စနေတန်းပိုင်တဲ့ဂျူတလုံးဖြစ်တယ်ဗောနော်ဒါကြောင့်မလို့တချို့မိတ်ဆွေတွေဟာဆိုရင်မိတ်ဆွေကောင်းနေဖြစ်ပြီးတော့တချို့မိတ်ဆွေတွေဟာမကောင်းကြဘူးလို့ဆိုတော့ဗောနော်ဘာဖြစ်လို့လဲဆိုရင်ဒီစနေဂျူအုပ်စိုးတဲ့သူတွေဟာသူတို့လူကျင်တာလေးတွေ ဖြစ်ချင်တာလေးတွေရနေတော့ဖြစ်နေတော့မယ်မိတ်ဆွေကောင်ဖြစ်နေတဲ့ပြီးတော့သူတို့လူကျင်တာရချင်တာမဖြစ်တော့ဘူးဆိုရင်မိတ်ဆွေကောင်မဟုတ်တော့ပြန်ဘူးလို့ဆိုတယ်ပေါ့နော်စနေနေ့သာသမီတွေနောက်တစ်ခါမကာရယာဒီဝါဒီကုံယာဒီဝါဒီစနေစိုးပိုင်နဲ့နက်ခတ်ဖြစ်တဲ့ဖောက်ရှာနက်ခတ်အနုယရာနက်ခတ်အုဒရာပရဝိုင်းနက်ခတ်ဒီမှာဖွားမြင်နေသူတွေကို သူအပြင်သတိထားပြီးတော့ပေါင်းတင်ဆက်ဆံတဲ့နယ်လို့ဆိုတယ်ပေါ့နော်ဒီမိန်ရာဒီဘွားတွေအတွက်တင့်တော်တဲ့အိမ်တော်ဘက်တွေကကြတော့ကံရာဒီဘွားတွေကရကတ်ရာဒီဘွားတွေဖြစ်တယ်လို့ဆိုတယ်ပေါ့နော်မိန်ရာဒီကညွန်ပြတဲ့နေရာဒီသားတွေဆိုရင်ရေကန်းတို့တမုတ်ရီယာတို့ငါးဖန်းနဲ့အင်းအိုင်ချောင်းမြောင်းတွေတဖက်ဆက်ကန်တွေပေါ့နော်ရေကြီးရေရှမ်းတဲ့နေရာတွေပေါ့နော် စွတ်စွထိုင်မှန်းတဲ့နေရာတွေမြေဆွေးပြုလုပ်တဲ့နေရာတွေရေနံထွက်တဲ့တွင်းတွေပေါ့နော်ရေနံမြေတွေပေါ့နော်ရေနံတင်တမောတွေဖျားဝကြောင်းတွေတမောစိတ်တွေစေတသာစေယုံကျမ်းမာရေးအနာယုစခန်းပေါ့နော်ပုဂ္ဂလိကစေယုံပေါ့နော်နောက်တစ်ခါထောင်းတွေရေအားနဲ့လဲပတ်တဲ့စေယုံတွေကိုပြီးဟောင်းနေတဲ့ရေတိတင်ငန်းကြောင်းတွေ ရည်တွင်းတွေရည်စည်းတွေရည်လောင်ကန်တွေပေါ့နော်အဲဒါတွေကိုညွှန်ပြတယ်လို့ဆိုတော့ပေါ့နော်မိန်းရာစီကညွှန်ပြတဲ့အတခြားအရာတို့တွေကဒီမိန်းရာစီမှာရှိရဲ့ပြုတ်ပါပရပိုင်းနှစ်ခါဆိုရင်နိုင်ငံရေးသမားတွေဝန်ကြီးတွေဘဏ်ကိုယ်စားလှယ်တွေခီးသွားတွေတူရစ်တွေပေါ့နော်နောက်တစ်ခါလွှတ်တော်ရှင်တွေပေါမောက်ခတွေရေရိုးပီကန်တဲ့တူတွေဘာသာရေးဆိုင်တဲ့ရှိသူတွေ ပြန်ပြေသူခုံသမားတွေလူကြီးတွေဒါတွေကိုညွှန်ပြတယ်လို့ဆိုတော့နော်ဥဒ္ဒရပရပိုင်းနက္ခတ်ကကြတော့အလွန်ချမ်းသာကြွယ်ဝတဲ့လူတွေအုပ်ချုပ်တဲ့သူတွေတန်ဖိုးရှိတဲ့ပစ္စည်းဥစ္စာတွေစံစပါးတွေကုစုကောင်းမှုပြုလုပ်တဲ့ယတိယဟန်တွေကိုညွှန်ပြတယ်လို့ဆိုတော့နော်နောက်တစ်ခါဒီမိန်းရာဒီမှာရှိတဲ့ရေဝတီနက္ခတ်ပေါ့နော်အဲဒီနက္ခတ်ကကြတော့ပလဲတွေ ဖြူတင်းကုန်နေပရောမာကြာရီရေမာပေါက်တဲ့မွေးကြိုင်နဲ့ပန်းနေစားရီနောက်တစ်ခါရေမွေးရီကြောက်တံပရမရီကုံတယ်ရီစပိပညာရှင်နေတရင်စာချာနေသမားရီစီရင်ကနေစီရင်စစ်တွေပန်းတတိရီအပူရပေးတဲ့လျှက်စစ်စေယုံနေစသဖြင့်ဒါတွေကိုညွှန်ပြတယ်လို့ဆိုတော့ဘောနော်ဒီ မိန်ရာစီနဲ့သဘောတဘာဝအားဖြင့်တူညီတဲ့နိုင်ငံတွေအနေနဲ့အာရှမိုင်းနာတို့ပေါ်တူဂီအီဂျစ်တီးလင်္ကာနိုင်ငံစသဖြင့်အဲ့လိုနိုင်ငံတွေဖြစ်တယ်ပေါ့နော်ဒီမိန်ရာစီနဲ့ပတ်သက်ပြီးကံကောင်းစီတဲ့အရာတွေပေါ့နော်အဲ့တော့အဲ့ဒီအရာတွေကအနီရောင်အနီရာဆိုလို့ရှိရင်ဒီမိန်ရာစီရဲ့နှစ်တန်းဖြစ်တဲ့အင်္ဂါကိုကိုးစားပြုတဲ့အရာပေါ့နော် နောက်တစ်ခါအဝါရောင်အဝါရောင်ဆိုတာကဟောဒီမိန်းရာစီရဲ့ပိုင်ရှင်သခင်ကျာသာဝတိကိုကိုးစားပြုတဲ့အရာပေါ့နော်။
ကနင်းစီလိမ္မောအဒါရရလဲဒီအင်္ဂါကိုကိုးစားပြုတဲ့အကြောင်းတွေပဲပေါ့နော်အဲနောက်တစ်ခါရှောင်းရမယ့်အကြောင်းတွေရှိရပေါ့အပြာရောင်ပေါ့နော်အပြာရောင်ဆိုတာကဒီစနေပေါ့နော်စနေကစရတဲ့နဲ့စနေတန်ကိုပိုင်နေဒါကြောင့်မလို့သူကစနေကိုးစားပြုတဲ့အပြာရောင်ကိုရှောင်းဖို့ပြောတာပေါ့နော်နောက်တစ်ခါအဖြူရောင်အဖြူရောင်ဆိုတာကကျတော့ ဒီမင်းရည်ရည်နေရည်တို့လို့ရတယ်စစ်တန်ဖြစ်တယ်တောက်ကြသည်အဖြူရောင်ဖြစ်တယ်နောက်တစ်ခါနုံနှစ်ရောင်ဖြစ်တယ်ဒါကြောင့်မလို့ဒီစစ်တန်ကိုပိုင်နေတောက်ကြရောင်ဖြစ်တယ်အဖြူနဲ့နုံနှစ်ကိုရှောင်ဖို့ပြောတာပေါ့နော်နောက်တစ်ခါအစိမ်းရောင်အစိမ်းရောင်ကြတော့ဒါဒီမင်းရည်ရည်နေရည်တို့လို့ရတယ်ခုနှစ်တန်စီဘုဒ္ဓဟူဖြစ်တယ်ပေါ့နော်အဲအဲ့ဒီဘုဒ္ဓဟူနဲ့ပတ်သက်တဲ့အရာ
ကံကောင်းတဲ့နဘကဟောတက်ကနဲဘောနော်တက်ကနဲဆိုလို့ရှိရင်တနင်္ဂနွေရာစုံမှုတယ်ဘောနော်တနင်္ဂနွေအဲ့တော့ဒီတနင်္ဂနွေဒီမေယာဇီရဲ့ရွယ်လို့ရတဲ့6တန်ဖြစ်တယ်ဒါကြောင့်မလို့6တန်ဆိုတာအပြန်ဆိုင်မှာနိုင်တဲ့တယ်ဘောနော်အဲ့ဒါကြောင့်မလို့တက်ကနဲနောက်တစ်ခါ၄ကနဲဘောနော်အ၃ကနဲကြတော့ကြာသာပရိသူ၉သာပြုတယ်ကနဲဘောနော်နောက်တစ်ခါ၉ကနဲဘောနော် နှစ်တန်ပိုင်းနဲ့အလားအင်္ဂါစု၉သာပြုတဲ့ကနန်းဖြစ်တယ်ဗောနော်အဲ့ဒါကြောင့်မလို့သူဒီကံကောင်းတဲ့နံပါတ်တွေဗောနော်တက်လီ၃၉ဗောနော်တက်ကနန်း၄ကနန်၃ကနန်၉ကနန်တွေဗောနော်အဲရှောင်းအားမှာ၈ကနန်ဗောနော်၈ကနန်ဘယ်သူပိုင်လဲဆိုရင်စနေဇူပိုင်တယ်ဗောနော်ဒါကြောင့်မလို့စနေဇူ၉သာပြုတာဒီ၈ကနန်ဖြစ်တဲ့အတွက်စနေဒီစနေတန်ကိုလည်းပိုင်တာဖြစ်လို့ဒီ၈ကနန်ကိုရှောင်းအားမယ်လို့
ဒီနေ့ကတော့တနင်္ဂနွေဆိုရင်ခုနကတော့ပြောသလိုချက်တန်းမှာပိုင်လို့ပေါ့နော်။အော်အင်္ဂါနေ့အင်္ဂါဆိုရင်နှစ်တန်းကိုပိုင်လို့ပေါ့နော်။ရခကြာသာပရိနေ့ကြာသာပရိကမိညာစီရဲ့ပိုင်ရှင်သခင်ကြာသာပရိဖြစ်လို့နော်။အဲ့တော့ဒီမိညာစီသူပိုင်တဲ့ပိုင်ရှင်သခင်ကြာသာပရိနေ့မှာဆိုရင်အဲ့တဲ့မွေးဝမ်းကြောင်းလုပ်ငန်းတွေအထင်ပေါ်ကျော်ကြားရေးတွေဘာကြောင့်ထင်ပေါ်ကျော်ကြားရေးလဲဆိုရ
ကောင်းတယ်ပေါ့နော်နောက်တစ်ခါအင်္ဂါနေ့ပေါ့အင်္ဂါဆိုရင်ဒါနှစ်တန်ဟုတ်ပိုင်နေချူပေါ့နော်အဲအဲ့ဒါကြောင့်မလို့အင်္ဂါနေ့ရဆိုလို့ရှိရင်စီးပွားရေးတို့နောက်တစ်ခါထက်တန်ပညာစီးပွားရေးတို့ခီးစီတွာလာရေးတွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့ကောင်းတယ်ပေါ့နော်နောက်တစ်ခုကအဲတနင်္ဂနွေပေါ့နော်တနင်္ဂနွေနေ့ရဆိုလို့ရှိရင် ဘာနေပြောငွေပို့ထုတ်တာတွေပြိုင်နာဆိုင်နာတွေပေါ့နော်သူကချောက်တန်ဘူးပေါ့နော်အဲအဲ့ဟာအတွက်ကောင်းတယ်ပေါ့နော်အဲရှောင်းမှာဗာလဲဆိုတော့ဒီစနေကိုစားပြုတဲ့ကြောင်းကိစ္စတွေပေါ့နော်ပရိပခါဖြစ်တာတွေသဘောတူညီမှုတွေပေါ့နော်အဲအဲ့ဒါမျိုးတွေကိုစနေနေ့မှာဆိုရင်မလုပ်တင်ဘူးလို့ဆိုတော့ပေါ့နော်နောက်တစ်ခါပေါ်တခုနဲ့တောက်ကြနေရဆိုလို့ရှိရင်ပေါ့နော်ကိုယ်နဲ့ပတ်သက်တဲ့လူတွေကံ
ကိုယ်တွေ့ကြတော့ငါတန်းကိုယ်နဲ့ပတ်သက်ဆက်တဲ့လူတွေ့ကြတော့စရတဲ့လူတွေလာပါဖြစ်တယ်ပေါ့နော်အဲဒါကြောင့်တင်းနေလာနေရာလေမကောင်းဘူးပေါ့နော်နောက်တစ်ခုပေါ့နော်ကံကောင်းစီတဲ့အကြောင်းမျိုးရှင်းနေပေါ့နော်အဲ့ဒါပါလဲဆိုရင်ရွှေစစ်စစ်နဲ့ကွင်းထားတဲ့တန်နာကြောက်လက်စုပ်နော်အဲ့တော့ရွှေဆိုတာကဒီကြာကြာပြေးပေါ့နော်ကြာကြာပြေးကလည်းရွှေကိုကူစားပြုတယ်အဲနောက်တစ်ခါတင်းနေလို့
တဏှာကြောက်ဆိုတာကအနီရောဒါအင်္ဂါကိုကုသပြုရတယ်ဒါကြောင့်မလို့ဒါအတူကံကောင်းစီတဲ့ကြောင်းမြဲတဲ့နာအဖြစ်ပေါ့နော်ရွှေစစ်စစ်နဲ့ကွင်းထားတဲ့တဏှာကြောက်လက်စုကိုဝတ်ဆင်ဖို့ဟာပြောတာဖြစ်တယ်ပေါ့နော်အဲဒီလောက်ဆိုရင်ပေါ့နော်မိညာစီနဲ့ပတ်သက်ပြီးတော့နားလဲသဘောပေါက်လောက်ပြီးဒီမှာတယ်ပေါ့နော်အားလုံးကျေးဇူးတင်ပါတယ်